အားလုံးပဲမင်္ဂလာပါအခုဒီဗီဒီယိုကတော့ပေါ့နော်Adobe Photoshop ရဲ့ basic lesson 2ပါပတ်2ပေါ့နော်အခုကျွန်တော်ဒီ lesson 2မှာကျတော့ဒီ Photoshop ရဲ့ panel နဲ့ဒီ workspace တွေကို sharing လုပ်ပေးမှာဖြစ်ပါတယ်အခုကျွန်တော်တို့ဒီ Photoshop ပေါ့နော်ကျွန်တော်သုံးနေတဲ့ Photoshop ကိုပထမဆုံးသူကဒီ release လုပ်ခဲ့တဲ့ version မှာပဲပေါ့နော်အရင်ဆုံးထွက်ခဲ့တဲ့ version မှာတွေကိုပါသူကဒီ creative ဖြစ်တဲ့ tools တွေနဲ့ panels တွေအများကြီးဖွဲ့ပြီးထားတယ်ကျွန်တော်အခုဒီ share lesson 1မှာတော့ကျွန်တော်ဒီ Photoshop ရဲ့ interface တစ်ခုလုံးနဲ့အတူပေါ့နော် panel တွေကိုကျွန်တော်ရှင်းပြပေးခဲ့တယ်အခုပေါ့ဒီအတူမှာကျတော့မိမိအတွက်ပေါ့နော်ကိုယ့်အတွက်ဘယ်လိုမျိုးအသင့်တော်ဆုံးworkspace ကိုဒီလိုမျိုးဖန်တီးမလဲ panel layout တွေကိုဘယ်လိုစီမလဲဆိုတာကိုကျွန်တော်က sharing လုပ်ပေးမှာဖြစ်ပါတယ်ဒီတော့အခုပေါ့နော်ကျွန်တော်ဒီ part 1မှာlesson 1မှာဖွင့်ထားတဲ့ဒီ document ကိုကျွန်တော်ပိတ်လိုက်ပါမယ်ဒီဘက်ချက်မှာဆိုရင်panel အရှည်လေးတစ်ခုရှိတယ်ပေါ့နော် panel အရှည်လေးတစ်ခုရှိတယ်သူ့ရဲ့အထဲထဲမှာဒီမျိုးဖွင့်လိုက်လို့ရတယ်ပေါ့နော်ဒီသူ့ကိုနှိပ်လိုက်မယ်ဆိုရင်သူနဲ့တစ်ဆိုင်တဲ့ panel တစ်ခုထွက်လာတယ်နောက်တစ်ခုလည်းအဲ့လိုမျိုးပဲ panel နှစ်ခုရှိတယ်ပြီးသွားရင်သူ့ရဲ့ဘေးမှာဆိုလည်း panel လေးတွေရှိတယ်ထပ်ပြီးတော့ပေါ့နော်ကျွန်တော်ဒီ part 1မှာပေါ့နော် part 1မှာပြောခဲ့သလိုပဲအခုဒီဘက်ညာဘက်မှာရှိတဲ့ panels တွေအကုန်လုံးကဒီ Photoshop ထဲမှာအရင်အသုံးဝင်တဲ့ panels တွေဖြစ်တယ်အရင်ဒီဘက်ညာဘက်ခြမ်းမှာရှိတဲ့ဒီ panels တွေနဲ့လုံးလုံးရတာလည်းများတယ်ပေါ့နော်အခုကျွန်တော်ဒီဘက်ညာဘက်ခြမ်းမှာရှိတဲ့အပေါ်နားမှာပေါ့နော်ဒီ search icon လေးတစ်ခုရှိတယ်ဒါကျွန်တော်အခုသုံးတဲ့ version က CC 2019မှာ search icon ပါတယ်တခြားသူတွေစီမှာတော့ဘယ်လိုပြောမလဲကျွန်တော်ထပ် version စောထွက်တဲ့ version တွေသုံးနေတာဆိုရင်တော့တူချင်းမှတူလိမ့်မယ်ဥပမာ CC 2014တို့ CS6 တို့ပေါ့နော်အဲ့လို CC version တွေ CC version အစောပိုင်းထွက်တဲ့ကောင်တွေပြီးတော့ CS version တွေသုံးမယ်ဆိုရင်တော့မတူပါဘူးသူ့နေရာမှာ essential ဆိုပြီးတော့ရှိကောင်းရှိနိုင်ပါတယ်အခုကျွန်တော်စီမှာကျတော့ဒီလိုမျိုးအကွက်လေးပေါ်တယ်ဒါသူworkspace ပုံစံလေးကိုပြပေးတာကျွန်တော်အခုဒီကောင်ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ list လေးတစ်ခုထွက်လာတယ်ဒီ list မှာဆို 3D ရှိမယ် graphic and web ရှိမယ် motion ရှိမယ် painting ရှိမယ်ပေါ့နော်အခုကျွန်တော်တို့ 3D ကိုကျွန်တော်အရင်နှိပ်ကြည့်လိုက်မယ်ဒီမှာဆိုသူရဲ့ဒီ workspace ကပြောင်းသွားတယ် panels တွေမတူတော့ဘူးပြီးရင်နောက်ထပ် graphic and web ပြီးရင် motion ပြီးရင် painting typography အဲ့လိုမျိုးပေါ့နော်ကိုကအဓိကကိုကဘာအတွက်သုံးနေရလဲဥပမာဒီ Photoshop ကိုဒီ painting အတွက်သုံးနေဆိုရင်ဒီ workspace ကိုသုံးလို့ရတယ်အဲ့တော့ painting နဲ့ဆိုင်တဲ့ swatch တွေပြီးသွားရင် brush တွေဒီ panels တွေကိုသူကပြပေးထားတယ်ပေါ့နော်အဲ့လိုမျိုးကိုကဒီလိုမျိုး photography ပေါ့နော်ဥပမာ photo တောက်ကိုရိုက်လာတဲ့ပုံတွေကို retouch လုပ်မယ်ဆိုရင်ဒီကောင်နဲ့ပေါ့နော်ဒီ workspace ကိုသုံးလို့ရတယ်အဲ့လိုမျိုးပေါ့နော် okay ပြီးသွားရင်ကျွန်တော်နောက်တစ်ခုကသူကကျွန်တော်စီမှာဆိုရင်သူက GD လို့ရှိတယ်ကျွန်တော် GD ကိုတစ်ချက်နှိပ်လိုက်မယ် okay အခုဆိုရင်သူကကျတော့ဒါကျွန်တော်ပေါ့နော် personal setup personal ကျွန်တော်ကိုယ်တိုင်ကျွန်တော်စိတ်ကြိုက်စီရတယ်ပေါ့နော်စိတ်ကြိုက်လုပ်ထားတဲ့ workspace ဖြစ်ပါတယ်ကျွန်တော်ဒီ Photoshop ထဲမှာကျတော့သူကပေါ့နော်ကိုယ်စိတ်ကြိုက် panels တွေကို customize လုပ်လို့ရတယ်ပေါ့နော်အဲ့လိုမျိုးဒီလိုမျိုး panel setup တွေကို workspace လို့ခေါ်တယ်ဗျဒါတော့ကျွန်တော်ရဲ့ပေါ့နော်ကိုယ်ပိုင် workspace ပါပြီးတော့ကျွန်တော်ကဒီ Photoshop ကိုခါလေးပုံလေးဆွဲရပေါ့နော်အဲ့လို painting လေးပဲလေးလုပ်တော့ပြီးတော့design နဲ့ဆွဲတယ်တခြားအဲ့လိုမျိုးသုံးတယ်ပေါ့နော်အများကြီးသုံးရတဲ့အတွက်ကျွန်တော်ကဒီလိုမျိုးစီရတာပဲဖြစ်ပါတယ်အခုကျွန်တော်တို့ပေါ့နော်ဒီလိုမျိုးဒီလိုကိုယ်ပိုင် workspace တွေကိုဘယ်လိုမျိုး customize လုပ်မလဲဆိုတော့ကျွန်တော်နည်း sharing လုပ်ပြပါအခုကျွန်တော်ဒီ ခေါင်းလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော်essential ပဲပြင်ထားလိုက်ပါမယ်ဒါအခုကျွန်တော်ဒီ essential ကကျတော့Photoshop ပေါ့နော်သူကဒီ default setup ဒီ Photoshop ထဲမှာသူက original အဲ့လိုမျိုးလုပ်ပေးထားတဲ့ setup လေးဖြစ်ပါတယ်အခုပေါ့နော်ကျွန်တော်ကဒီမှာဆိုရင် panels တွေကိုတစ်ခုချင်းစီပြန်ပြီးတော့ခွဲထုတ်လိုက်မယ်
ဒီကောင်လေးကိုတစ်ချက်နေမယ်ပြီးရင်ကျွန်တော်ဒီမှာဒီ history ဆိုတဲ့စာလေးပေါ့နော်ဒီ panel ရဲ့နာမည်ပါအဲ့ကောင်လေးကျွန်တော်တစ်ချက်မောင်းနဲ့ဖိပြီးတော့ဘေးကိုဆွဲလိုက်ပါဒီအဲ့ဆိုတော့ panel တစ်ခုချင်းဖြစ်သွားပြီပေါ့နော်တက်တက်ခွဲထွက်သွားပြီဒီကောင်ကိုလည်းကျွန်တော်နောက်တစ်ခုဒီမျိုးခွဲထုတ်လိုက်မယ်ပြီးသွားရင်ဒီ color ကိုလည်းကျွန်တော်အဲ့လိုမျိုးပဲခွဲထုတ်မယ်တစ်ခုချင်းစီပေါ့နော်အကုန်လုံးသူက panels တွေကတော့တစ်ခုချင်းစီဖြစ်သွားပြီlayers channel okay ဒီမှာဆိုရင်ဒီလိုမျိုး panels တွေအကုန်လုံးကိုတစ်ခုချင်းစီဖြစ်သွားပြီကျွန်တော်အရင်ဆုံးပါစလုပ်မယ်ဆိုတော့အရင်ဆုံးပေါ့နော်ကျွန်တော်ဒီမှာဒီ color ရှိမယ် swatch ရှိမယ်အဲ့တော့ကျွန်တော်အရင်ဆုံးဒီ color လေးကို color ဒီသူ panel နာမည်ပေါ့နော် panel နာမည်ကို mouse နဲ့ဖိပြီးတော့ဒီကောက်နယ်ကိုထည့်လိုက်မယ်ဒီမှာဆိုတော့အပြာရောင်အကွက်လေးပေါ်လာတယ်အဲ့ဒါဒီမျိုးအပေါ်မှာမဟုတ်ဘူးเนาะဒါဒီလိုထည့်လိုက်မယ်ဆိုရင်ဒီလိုမျိုးအပေါ်ရောက်တော့တော့မဟုတ်ဘဲနဲ့ဒီအကွက်ထဲမှာပေါ့နော်ဒီလိုအဝိုင်းဒီလိုဒေးရောင်အကွက်လေးပေါ်လာပြီဆိုရင်လွတ်လိုက်ပါအဲ့ဆိုတော့ဒီမျိုးဘေးချင်းရှင်ရဖြစ်သွားအောင်အဲ့လိုမျိုးเนาะပြီးသွားပြီဆိုရင်ကျွန်တော်ဒီ pub ကိုပေါ့နော် pub ကိုဒီလိုမျိုးပဲသူရဲ့ဒီ layers ရဲ့ဘေးကိုထည့်လိုက်မယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ဒီလေးတောင်အကွက်လေးပေါ်လာတယ်ပြောင်းအကွက်လေးအဲ့လိုမျိုးပေါ်လာပြီဆိုမှနှုတ်ချလိုက်ပြီးသွားရင်ကျွန်တော် channel ကိုထည့်မယ် okay ဒီလိုရှုလိုက်မယ်ပြီးရင်ကျွန်တော်ပေါ့နော်ကျွန်တော်ကမလိုတဲ့ကောင်တွေကိုကျွန်တော်ပိတ်ပစ်လိုက်မယ်ဒီ MR ချစ်လေးတွေရှိတယ် MR ချစ်လေးတွေကိုပိတ်လိုက်မယ် okay အခုဆိုဒီလိုမျိုးပေါ်လာပြီပြီးသွားရင်ကျွန်တော်ဘာဆက်လုပ်မလဲဆိုတော့ window တွေကိုတွားမယ် window တွေကိုတွားပြီးတော့ဒီမှာ brush ပေါ့နော်သူ့ကိုလည်းဒီနာမည်ဒီ panel ရဲ့နာမည်လေးကို mouse နဲ့ဖိပြီးတော့တစ်ခုချင်းလှုပ်လိုက် okay ဒီ brush ဆက်တွေကိုဒီ brush ထဲမှာပဲပြန်ထည့်လိုက်မယ်အဲ့လိုမျိုးပေါ့နော် okay ကွာဒီမှာဆိုရင်ကျွန်တော်အခုဒီ panels တွေကိုဟိုဘက်ဒီဘက်တွေရွှေ့တယ်ဘယ်လိုမျိုးရွှေ့လဲဆိုတော့ဒီ panel နာမည်ရဲ့အပေါ်ကဘားတန်းလေးကို mouse နဲ့ဖိပြီးတော့ဆွဲတာအကေးပေါ့နော်ဒီ panels ရဲ့နာမည်ကိုဆွဲမိမယ်ဆိုရင်တော့အဲ့ panels ကပါသွားမှာပေါ့နော်အဲ့လိုမျိုးလေးဒီ panel နာမည်ရှိတဲ့အပေါ်ကိုဘားတန်းလေးကိုဖိပြီးဆွဲတာပြီးသွားပြီဆိုရင်ကျွန်တော်ဆက်လုပ်မယ်ဆိုတော့adjustment ပေါ့နော် adjustment ကိုကျွန်တော်ထည့်လိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီကောင်းကိုဒီနားမှာထားလိုက်ဒီမျိုးပေါ့ဒီအောက်နားလေးမှာထားလိုက်မယ်ပြီးရင်ကျွန်တော်ကောင်းကို adjustment ကိုလည်းဒီအောက်နားလေးမှာပဲဂျာထဲမှာထည့်လိုက်ပါဒါဆိုရင်တော့ဒီလိုမျိုးဖြစ်သွားအောင်အခုကျွန်တော်ဒီအပေါ်ဆုံးကဒီ panel အပေါ်ဆုံးကဘားတန်းလေးကို mouse နဲ့ဖိပြီးတော့ဘေးကိုကတ်လိုက်ပါမယ်ဒီမျိုးလေးတော့အပြောင်တန်းလေးပဲပေါ်လာအဲ့လိုမျိုးကတ်လိုက်ရင်တော့ဒီဘေးမှာတော့ကတ်အဲ့လိုမျိုးပေါ့နော်အကွက်လေးဖြစ်သွားပြီကျွန်တော်ဒါကကျတော့ဟိုအခုပေါ့နော်ကိုဘယ်လိုမျိုးကိုယ့်ရဲ့ကိုယ်ပိုင် workspace ကိုဘယ်လိုဖန်တီးမလဲဆိုတာပါpanels တွေကိုဘယ်လိုမျိုး customize လုပ်မလဲဆိုတာပဲဖြစ်ပါတယ်ကျွန်တော်ပြီးတော့ဟိုဒီလိုမျိုးမှမဟုတ်ဘူးကိုကြိုက်တဲ့ပုံစံလေးကိုကြိုက်တဲ့အနေထားတိုင်းနဲ့စီလို့ရတယ်အခုပေါ့နော်ကျွန်တော်ကကျတော့ဒီကောင်းကိုကျွန်တော်ဒီမျိုးဆွဲထုတ်လိုက်မယ်ပြီးတော့ကျွန်တော်ဒီဘားနဲ့အပေါ်လေးဖိပြီးတော့ဒီဘက်ဘေးလေးကိုကတ်လိုက်ဒါဆိုရင်ကျွန်တော်ဒီ layer panels ကိုအပြည့်ကြည့်လို့ရပြီပေါ့နော်ပြီးတော့ရင်ကျွန်တော်ဘာထပ်လုပ်မလဲဆိုတော့ Windows ထဲမှာ character ဆိုတာရှိပါတယ်ဒီ character လေးကိုချက်နေမယ်သူ့လည်းဒီ panels နာမည်ကိုဖိပြီးတော့ပဲဘေးကိုဆွဲထုတ်လိုက်ပါမယ် okay ပြီးသွားရင်ဒီ paragraph ဆိုတဲ့ panel ကိုလည်းဒီ character ရဲ့ဘေးလေးကိုထည့်လိုက်ဒီတော့တကွက်လေးဖြစ်သွားပြီ
အခုပြောရရင်ဒီကောင်းကိုကျွန်တော်ကဒီမှာထားမယ်ဆိုရင်ဒီအောင်နာလေးမှာထားမယ်ဒီအောင်နာလေးမှာအပြာအောင်တန်းလေးပေါ်လာโอเคဒါဆိုရင်တော့ဒါကတော့ကျွန်တော်ရဲ့ပေါ့နော်ကျွန်တော်ရဲ့ personal setup ပါကျွန်တော်သုံးတဲ့ပုံစံပဲဖြစ်ပါတယ်အခုဒီဗီဒီယိုကြည့်ပြီးတော့အခုစိတ်ကြိုက်ပေါ့နော် workspace တွေကိုဖန်တီးနိုင်မယ်လို့ထင်ပါတယ်အဆင်မပြေတာပေါ့နော်တခုအခက်အခဲတာရှိရင်လည်း comment မှာမေးလို့ရပါတယ်